ဘရူနိုကြောင့်တကမ္ဘာလုံးရဲ့ဝိုင်းလောင်ခဲမဲ့ဘေးကနေလွတ်မြောက်သွားခဲ့ရတဲ့ United မန်ယူနိုက်တက်အတွက်ကတော့တကယ်ကိုအသက်ရှူချောင်သွားတဲ့ညလို့ပဲတင်စားပါမယ်။ United ပရိသတ်တွေအတွက်လည်းဒီတစ်ပတ်ရင်းနှပါမနဲ့ဖြတ်တန်းခဲ့ရပြီးမှနောက်ဆုံးတော့စိတ်သက်သာရသွားတဲ့အနေထားပါပဲ။ United တို့ကတကမ္ဘာလုံးဝိုင်းလောင်ခဲမဲ့ဘန်နာရီရာရဲ့အဆိုးအဆုံးမှတ်တမ်းတစ်ခုစီကနေတည်တည်လေးလွတ်မြောက်သွားခဲ့ပါပြီ။ပွင့်လင်းပြောရင်ဒီပွဲမဲ့ကစားခင်က United ပရိသတ်တွေရဲ့ရင်ထဲမှာစိုးရင်စိတ်ကအပြေးပဲ။ဘာလို့လဲဆိုဦးသင်းအခြေအနေကတေးမထူးနေမထူးဖြစ်နေလို့ပါ။ပရီးမီးယားလိ14ပွဲကစားပြီးချိန်ဒီတပွဲမှနိုင်ပွဲမရသေးတဲ့အသင်းမှတ်ပေးစရာအောက်ဆုံးရောက်နေတဲ့အသင်းဒီလိုအသင်းနဲ့တွေ့တာ United အတွက်ကံကောင်းတယ်လို့ထင်ရှားရှိပေမဲ့ United သမိုင်းကြောင်းမှာက Robin ဆန်ဆန်အချင်းစိုးလေးရှိတတ်ပါတယ်။သူများရဲ့နိုင်ပွဲပြောင်းနေကိုနဲ့တွေ့မှနိုင်ပွဲပြန်ရှာတွေးသွားတာမျိုးသူများရဲ့ဂိုးပေါက်ပြောင်းနေကိုနဲ့တွေ့မှဂိုးသွင်းသွားတာမျိုးဖြစ်ပါတယ်။တကယ်လို့များဒီပွဲမှာဝူးကိုအမှတ်ပေးလိုက်ရရင်ဒါမှမဟုတ်ဆုံးများဆုံးသွားခဲ့ရင်တော့ United Social Media Platform အားလုံးမှာတစ်ကမ္ဘာလုံးရဲ့ဝိုင်းလောင်ခြင်းကိုခံရတော့မှာပါ။နိုင်ပွဲမရှိတဲ့အသင်းကိုပထမဆုံးနိုင်ပွဲရအောင်ကူညီပေးတဲ့အသင်းဆိုတဲ့ခေါင်းစဉ်တက်ခံရမှာသိကြပါတယ်။ဒါပေမဲ့တော်သေးတာပေါ့လို့ဆိုရပါလိမ့်မယ်။ 4-1 ဆွဲရလက်နဲ့ဂိုးပြနိုင်ရသွားလို့မြန်နှပန်းလှသွားခဲ့ပါတယ်။ခုဆို United ကအဆင့်6နေရာကြီးတက်လန်းနိုင်ခဲ့ပြီးတော့ဒေါ်ဖိုးမျော်လင့်ချက်ကိုဆက်လက်ရှင်သန်စေခဲ့ပါတယ်။ဒါဒီပြ Amorim တို့ United အတွက်ပါကြီးမားတဲ့စိတ်သက်သာရအောင်ပါပဲ။ 4-1 ဆွဲရလက်ကိုကြည့်လိုက်ရင်တော့ United ကတစ်ဖက်သက်စော်သွားပဲလို့ထင်ရှားရှိပါတယ်။ဒါပေမဲ့ပွဲကိုသေချာထိုင်ကြည့်ခဲ့သူတွေကတော့ခြေစွမ်းတွေကလိုအပ်ချက်တွေရှိနေသေးတယ်ဆိုတာကိုညင်းမရပါဘူး။အားလုံးပဲမင်္ဂလာပါခင်ဗျာ။ Wine Sport ကနေကြိုဆိုလိုက်ပါတယ်။ iBet ခွန်ရှိကိုနဲ့ 5 miss ကစားလို့တယ်ဆိုရင်တော့ Viber နံပါတ်39 65လုံး1643ညကိုစသွယ်လိုက်ပါအသင်းတစ်သင်းထူးဖြင့်နီးပြတဲ့အမရီပုံဖော်ခြင်းတဲ့အသင်းဆိုတာပွဲကိုမိနစ်60လုံးထိန်းချုပ်ထားနိုင်ရမှာပါဒါပေမဲ့ဒီပွဲမှာ United ကဘောလုံးပိုင်ဆိုင်မှုနဲ့ကစားကွက်ဆုံးမမှုမှာလိုအပ်ချက်ရှိခဲ့ပါတယ်ဟူအသင်းကဘောလုံးရတာနဲ့ United ခန်းစစ်ကိုလွယ်တကူချင်းချောင်းနိုင်ခဲ့တာကိုတွေ့ရပါတယ်အောက်ဆုံးရောက်နေတဲ့အသင်းတွေကဂိုးပေါက်ကန်ကွင်းနေရနေဆိုတာခန်းစစ်ပိုင်းကျင်းလမှုမရှိသေးတာကိုပြသနေပါတယ်4-1ဆိုတာတိုက်စစ်ကအခွင့်အရေးသုံးချနိုင်မှုကောင်းလို့သာဖြစ်ပြီးတော့ကွင်းလန်နဲ့ခန်းစစ်ဟန်ချက်ကတော့ပြင်ဆင်ကြရရှိနေသေးပါဒါလည်း United အစင်လားလို့ပဲပြောရမလားမသိပါဘူးဟူအသင်းကဂိုးမသွင်းနိုင်တာ43ရက်တောင်ရှိနေပါပြီတခြားအသင်းတွေနဲ့ကစားတော့ဂိုးပေါက်ပြောင်းနေတဲ့အသင်းဟာ United နဲ့တွေ့မှပဲဂိုးပြန်သွင်းနိုင်မှာတော့တယ်။ဦးရဲ့ခြေပါကိုကြည့်ရင် United ကန်စစ်ကစားမတွေရဲ့အောင်ဆိုင်မှုရော်ရဲတာကိုတွေ့ရပါတယ်။နိုင်ပွဲမရှိဂိုးမရှိတဲ့အသင်းကိုတောင် clean sheet မထိန်းနိုင်ခဲ့တာ Amorim တက်အင်စာတပုတ်ပါပဲ။ပြိုင်ဘက်ကအားနေတဲ့အချိန်မှာတော့ဖိအားပေးခံရရင် United ကန်စစ်ကရောင်ဝါဖြစ်တဲ့အချင်းကမပြောက်သေးပါဘူး။ဒီပွဲအကောင်းဆုံးကစားမ United အသက်ကယ်ဈေးကတော့အသင်းကောင်းဆောင် Bruno Fernandes ပါပဲ။အသင်းလိုအပ်နေချိန်မှာပထမဦးဆောင်ကိုသွင်းပေးတယ်။ပွဲကိုဆုံးသက်စီမဲ့ပယ်နယ်တီကိုလည်းသွေးနဲ့ကန်သွင်းတယ်။မေ့စမောင်းရဲ့ဂိုးအတွက်သူဖန်တီးပေးလိုက်တဲ့ဘောလုံးချစ်ပတ်စ်ကတော့ကမ္ဘာအဆင့်ပါပဲ။ခုဆိုရင်ဘရူနိုဟာပရီးမီးယားလိမှာဂိုးပိုင်ပတ်သက်မှု10ချိန်ထိရှိလာပါပြီ။ဂိုးမှန်တီးမှုအဆစ်6ချိန်နဲ့4ရက်ထိပ်ဆုံးမှာရက်တည်နေပါတယ်။ဒါကဘရူနိုဟာ United ရဲ့နှလုံးသားအုံနောက်ဖြစ်နေစေဆိုတာသက်သေပြနေပါတယ်။သူသာခြေစွမ်းမပြရင် United ဘယ်လိုဖြစ်လာမလဲဆိုတာတွေးတော်မတွေးရစရာပါပဲ။ United တို့ခုတော့အဆင့်6ကိုရောက်လာပါပြီ။ဒေါ်ဖိုးနဲ့လည်းတမတ်ပဲကွာတော့မလို့ဥရောပဝင်ခွင့်မျော်လင့်ချက်ပြန်လဲပြီးတော့တောက်ပလာပါတယ်။ဒါပေမဲ့ဆိုတာရှိနေပါသေးတယ်။ဦးကိုနိုင်တာကောင်းပါတယ်ဒါပေမဲ့ရှေ့ဆက်ပြီးတော့ Arsenal Man City Liverpool တို့လိုအသင်းတွေနဲ့တွေ့ရင်ဒီလိုထိန်းချုပ်မဲ့ခြေစွမ်းမျိုးနဲ့မရပါဘူး။ပွဲတိုင်းမှာခြေစွမ်းတည်ငြိမ်နေဖို့လိုပါတယ်။ Amorim နဲ့ရလက်ကောင်းယူနိုင်တာကိုချီးကျူးရမှာဖြစ်ပေမဲ့အသင်းရဲ့ကစားကွက်ကိုဒီတက်ပို့ပြီးတော့ကြည့်လက်ခိုင်းမောင်းတိဆောက်ရပါအောင်မေ။ဒူးမင်ကန်စီပိုင်းတည်ငြိမ်မှုမရှိရင်ရေရှည်ခီးမှာအမှတ်တွေရောမှာပါ။ဂျုံကုန်သုံးသန်းရတော့ Manchester United တို့အရေးကြီးတဲ့လေပြောင်းတစ်ခုဖြတ်ကျော်နိုင်ခဲ့ပါပြီ။ကမ္ဘာကျော်လောင်ပြောင်မှုကနေလွတ်မြောက်ခဲ့ပြီးတော့မပေးစားမှလည်းထက်ကိုတက်လှမ်းနိုင်ခဲ့ပါတယ်။ Bruno Fernandes တို့ကစားမကောင်းရှိနေတာကအားသာချက်ဖြစ်ပေမဲ့အသင်းလိုက်ခြေသွမ်းတည်ငြိမ်မှုရှိလာဖို့ကတော့နီးပြAmorimရဲ့လက်ထဲမှာပဲရှိနေပါတော့တယ်။ပရိသတ်တို့ဘယ်လိုမြင်ကြလဲကိုအမြင်ကိုလည်းပြောပြခဲ့ပါဦး။အားလုံးပဲမင်္ဂလာပါခင်ဗျာ။ Wine Sport ကနေကြိုဆိုလိုက်ပါတယ်။ iBet ခွန်ရှိကိုနဲ့ 5 miss ကစားလို့တယ်ဆိုရင်တော့ Viber နံပါတ်39 65လုံး1643ညကိုစသွယ်လိုက်ပါ